法轮经ခန်းကြီး1မတရားသောသူတို့ဤတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့ဤလမ်းတွင်မရက်မနေမထီမဲ့မြင်ပြုသောသူတို့ဤစည်းဝေး၌မထိုင်ဓာရဘုရားဤတရားတော်၌မွေ့လျော်၍တရားတော်ကိုနေညာမပြတ်ဆင်ခြင်အောင်မေ့သောသူသည်မင်္ဂလာရှိအကြောင်းမူကားထိုသူသည်မျက်နှာမှစိုက်လျက်မိမိချိန်တန်မှအသီးကိုသီး၍အရွက်မညှိုးနှွမ်းတတ်သောအပင်နှင့်တူ၏ပြုလေသမျှတို့၌အောင်လိမ့်သည်မတရားသောသူတို့မူကားထိုကဲ့သို့မဟုတ်လေတား၍လွင့်သောဖွဲနှင့်တူကြ၏ထိုကြောင့်တရားဆုံးဖြတ်တော်မူရာကာလ၌မတရားသောသူတို့သည်မတည်မနေရကြဖြောင့်မတ်သောသူတို့၏အပေါင်းအသင်းထဲသို့လူဆိုးတို့သည်မဝင်ရကြအကြောင်းမူကားဖြောင့်မတ်သောသူတို့၏လမ်းကိုထာဝရဘုရားတည်ကျွမ်းတော်မူ၏မတရားသောသူတို့၏လမ်းသည်ဆုံးရှုံးခြင်းသို့ရောက်ရလိမ့်သည်အခန်းကြီး2အငယ်1မှ12လူမျိုးတို့သည်အဘယ်ကြောင့်ယုံရင်ခတ်ပြုကြသနည်းလူစုတို့သည်အဘယ်ကြောင့်အချီးနှီးကြံစီကြသနည်းလောကီရှင်ဘုရင်တို့သည်ထားကြ၍မူးမတ်အရာရှိတို့လည်းသာဝရဘုရားနှင့်ခရစ်တော်ကိုယံပဲ့ပြုလျက်သူတို့ချီနှောင်ခြင်းကိုဖြေကြကုန်အံချီနှောင်သောကျိုးတို့ကိုပယ်ကြကုန်အံဟုတင်းဖွဲ့ကြ၏ကောင်းကင်ဘုံ၌ထိုင်တော်မူသောသူသည်ပြုံးရယ်၍ဒါဝရဖျားသည်သူတို့ကိုကဲ့ရဲ့တော်မူ၏ထိုအခါအမျက်တော်ထွက်၍သူတို့ကိုမိန့်တော်မူမည်ပြင်းစွာသောအမျက်တော်နှင့်သူတို့ကိုပူပန်စေတော်မူမည်ငါ၏ရှင်မြင်းကိုတန်ရှင်းသောဇီးအုံတောင်တော်ပေါ်မှငါကိုယ်တိုင်ဘိတ်သိက်ပေးပြီဟုမိန့်တော်မူ၏ဗျာဒိတ်တော်အချက်ကိုငါပြန်ချပြီအံအရဖျားကတင်းဒီငါသားဖြစ်၏ယနေ့ပင်တင့်ကိုငါဖြစ်ပွားစီပြီငါကိုတောင်းလောလူအမျိုးမျိုးတို့ကိုတင်းဤအမွေဥစ္စာဖို့ငါပေးမည်မြေကြီးဆွန်းတိုင်အောင်ပိုင်ထိုက်သောအခွင့်ကိုလည်းငါပေးမည်တင်းဒီသူတို့ကိုတန်လှန်တဲ့နှင့်အုပ်ဆိုး၍မြေအိုးကိုခွဲဖြဲတကဲ့သို့ခွဲဖြဲလိမ့်မည်ဟုငါအားမိန့်တော်မူပြီတို့ဖြစ်၍ရှင်မြင်းတို့ပညာသည်ရှိကြလောလောကီမင်းတို့ဆုံးမခြင်းကိုခံကြလောကြောင်းရွံသောစိတ်နှင့်သာဝရဖျား၏အမှုတော်ကိုထမ်းရွက်၍တုံလုံခြင်းနှင့်ဝမ်းမြောက်ကြလောတားတော်ကိုနမ်းကြလောသို့မဟုတ်လျှင်အမျက်တော်ထွက်၍တင်တို့သည်လမ်း၌ပျက်စီးခြင်းသို့ရောက်ကြလိမ့်မည်အမျက်တော်သည်ချက်ချင်းထွက်လိမ့်မည်တားတော်ကိုကိုးစားသောသူအပေါင်းတို့သည်မင်္ဂလာရှိကြ၏ဆလံချံခန်းကြီးတုံးအငယ်1မှ8ဒါဝိဒ်သည်တားတော်အဘရှလုံရှိမှပြီးသောအခါဆက်ဆိုသောဆလံ"အိုထာဝရဘုရားအကျွန်ုပ်၏ရန်သူတို့သည်အလွန်တိုးပွား၍အကျွန်ုပ်တစ်ဖက်၌ထသောသူတို့သည်များကြပါ၏သူသည်ဘုရားသခင်ကိုအမိပြု၍ချမ်းသာမရဟုအကျွန်ုပ်ကိုရည်ဆောင်၍ပြောသောသူအများရှိကြပါ၏သို့တော်လည်းအိုထာဝရဘုရားကိုတော်သည်အကျွန်ုပ်၏အကွယ်ကာဖြစ်တော်မူ၏အကျွန်ုပ်၏ဘုံလည်းဖြစ်တော်မူ၏အကျွန်ုပ်၏ဥကောင်းကိုခြိကြွသောသူလည်းဖြစ်တော်မူ၏ငါသည်ထာဝရဘုရားထံသို့အတန်ကိုလွှင့်၍ဩဟိတောခာတန်ရှင်းသောတောင်တော်ပေါ်မှနားထောင်တော်မူ၏ထာဝရဘုရားသည်ငါကိုမဆားတော်မူသောကြောင့်ငါသည်အိပ်၍ပျော်ခြင်းအခွင့်နှင့်နိုးခြင်းအခွင့်ရှိ၏ငါကိုယံပဲ့ပြု၍ဝန်းရံသောသူအထောင်တောင်းကိုငါမကြောက်ဘဲနေမည်။အိုထာဝရဘုရားထားတော်မူပါအကျွန်ုပ်၏ဘုရားသခင်အကျွန်ုပ်ကိုကယ်မတော်မူပါကိုတော်သည်အကျွန်ုပ်၏ရန်သူတို့၏ပါရွတ်ကိုရိုက်၍မတရားသောသူတို့၏သွားကိုချိုးတော်မူ၏အရာဖျားကြီးစုတော်ကြောင့်ချမ်းသာရပါ၏ပြေတော်မူသောကောင်းချီးမင်္ဂလာသည်ကိုရိုဤလူစုအပေါ်သို့တက်ရောက်ပါစေသောဆလံချံအခန်းကြီး၄အငယ်၁မှ၈အကျွန်ုပ်ကိုဖြောင့်မတ်စေတော်မူသောဖျားအကျွန်ုပ်ခေါ်သောအခါနားထောင်တော်မူပါအကျွန်ုပ်သည်ဆင်းရဲစဉ်တွင်ကိုယ်တော်သည်ချမ်းသာပေးတော်မူပြီးယခုလည်းတနား၍အကျွန်ုပ်၏ပထနာစကားကိုနားထောင်တော်မူပါအချင်းလူသားတို့အဘယ်မျှကာလပတ်လုံးငါ၏ဘုန်းကိုရှုံချကြမည်နီ
ဘယ်မြကာလပတ်လုံးအနတ္တကိုနှစ်သက်၍မှုသာကိုလိုက်ရှာကြမည်နီ။ဒါဝရဖျားသည်မိမိတန်ရှင်းသူကိုရွေးထားတော်မူသည်ကိုတိမှတ်ကြလော။ငါခေါ်၍လျှောက်သောအခါဒါဝရဖျားသည်နားထောင်တော်မူလိမ့်မည်။ကြောက်ရွံ့တုန်လို့၍ဒူးရက်အပြစ်ကိုရှောင်ကြလော။အိယာပေါ်မှကိုယ်စိတ်နှလုံးနှင့်ဆွေးနွေးစဉ်းစား၍တိတ်ဆိတ်ခြင်းရှိကြလော။တရားသဖြင့်ရစ်ပူဇော်၍ဒါဝရဖျားကိုကူစားကြလော။ကောင်းမွန်သောအရာကိုငါတို့အားအဘယ်သူပြမည်နည်းဟုမေးတတ်သောသူအများရှိပါသည်ဖြစ်၍ဩဒါဝရဖျားမျက်နာတို့အလင်းကိုအကျွန်ုပ်တို့အပေါ်မှာပေါ်ထွန်းစေတော်မူပါ။သူတို့၌ဆန်စပါးစပည့်ရေပေါ်များ၍သူတို့ဝမ်းမြောက်ခြင်းရှိသည်ထက်အကျွန်ုပ်ကိုသာ၍ဝမ်းမြောက်စေတော်မူ၏။ရင်ဝတ်စွာအိပ်၍ပျော်ပါမည်အကြောင်းမူကားကျွန်ုပ်သည်လုံခြုံစွာနေရသောအခွင့်ကိုကိုရောအရှင်သာဝရဖျားသာလျင်အခွင့်ပေးတော်မူ၏ဆလံချံအခန်းကြီး9အငယ်1မှ12အိုသာဝရဖျားအကျွန်ုပ်၏စကားကိုနားထောင်တော်မူ၍အကျွန်ုပ်မိတန်းချင်းကိုဆင်ခြင်တော်မူပါအကျွန်ုပ်၏ရှင်ဘီအကျွန်ုပ်၏ဖျားအကျွန်ုပ်သည်ကိုရော့ကိုဆူတောင်းသည်ဖြစ်၍အကျွန်ုပ်အော်ခစ်သောအတန်ကိုနားထောင်တော်မူပါအိုထာဝရဖျားနာနေခာအကျွန်ုပ်စကားတန်ကိုကြားတော်မူရပါ၏နာနေခာကိုရော့ကိုမျက်မှောက်ပြု၍မျှော်လင့်ပါမည်ကိုယ်တော်သည်မတရားသောအမှုကိုနှစ်သက်သောဖျားမဟုတ်သို့သောသူကိုလက်ခံတော်မူမူမိုက်သောသူသည်အထံတော်သို့မဝင်ရမတရားသဖြင့်ပြုသောသူအပေါင်းတို့ကိုမုန်းတော်မူ၏မှုသာစကားပြောသောသူတို့ကိုဖျက်ဆီးတော်မူ၏လူအသက်ကိုတတ်တတ်သောသူနှင့်လှည့်စားသောသူတို့ကိုခေါရဖျားဆက်ဆုပ်ယွန်ရှာတော်မူ၏အကျဉ်းမူကားများစွာသောကျေးဇူးတော်ကိုခံစားရသဖြင့်အိမ်တော်သို့ရောက်၍ကိုရော့ကိုကြောက်ရွံ့သောစိတ်နှင့်တန်ရှင်သောဗိမာန်တော်တွင်ကိုးကွယ်ပါလိမ့်မည်။အိုထာဝရဖျားအကျဉ်းဥယံသူတို့ကြောင့်အကျဉ်းဥကိုတရားတော်လမ်းတည်းသို့ပို့ဆောင်တော်မူပါ။ကိုရော့၏လမ်းကိုအကျဉ်းဥရှေ့မှဖြောင့်စေတော်မူပါ။သူတို့၏နှုတ်တွင်တစ္ဆာမရှိပါသူတို့နှလုံးသည်အလွန်ဆိုးဝါး၏သူတို့၏လေချောင်းသည်ဖွင့်ထားသောတင်းကျင်းတွင်ဖြစ်ပါ၏သူတို့သည်ရှာနှင့်ချော့မော့တတ်ပါ၏အိုဖျားသခင်သူတို့အပေါ်မှအပြစ်ရောက်စေတော်မူပါမိမိတို့အကြံစီအားဖြင့်လဲကြပါစေသောကိုရော့ကိုပုန်ကန်သောသူဖြစ်၍ပြင်းမာသောအပြစ်များသောကြောင့်သူတို့ကိုနှင်ထုတ်တော်မူပါကိုရောကိုကူစားသောသူတို့မူကားဝမ်းမြောက်ကြပါစေသောဆောင်းလျှောက်တော်မူခြင်းကိုခံရ၍ဝမ်းမြောက်သည်နှင့်ကြွေးကြော်ကြပါစေသောနာမတော်ကိုချစ်သောသူတို့သည်ကိုရောကြောင့်ဝမ်းသာရွှင်လန်းခြင်းရှိကြပါစေသောအိုထာဝရဖျားကိုရောသည်ဖြောင့်မတ်သောသူတို့ကိုကောင်းချီးပေး၍ကျေးဇူးတော်အားဖြင့်ကွယ်ကံဆောင်မတော်မူလိမ့်တည်းဆလံချံကံကြီးချောင်းအငယ်တင့်မှခုနှစ်အိုထာဝရဖျားအမျက်တော်ထွေ၍အကျွန်ုပ်ကိုအပြစ်တင်တော်မူမူပါနှင့်ပြင်းစွာအမျက်ထွေ၍ဆုံးမတော်မူမူပါနှင့်အိုထာဝရဖျားအကျွန်ုပ်သည်ခွန်အားနည်းလှပါ၏ကေမတနာရမူပါ။အိုထာဝရဖျားအကျွန်ုပ်အယိုးတို့သည်တုံလှုပ်ကြပါ၏။ကျမ်းမာပဂတိရှိစေတော်မူပါ။အကျွန်ုပ်စိတ်ဝိညာဉ်သည်အလွန်တုံလှုပ်ပါ၏။အိုထာဝရဖျားကိုတော်သည်အဘယ်မျှကာလပတ်လုံးနေတော်မူမည်နည်း။အိုထာဝရဖျားတပံကြွလာ၍အကျွန်ုပ်စိတ်ဝိညာဉ်ကိုကယ်ယူတော်မူပါ။ကျူနာရောနည်းအညီအကျွန်ုပ်ကိုကယ်တင်တော်မူပါအကြောင်းမူကားတေလျက်နေစဉ်တွင်ကိုရော့ကိုအောင်းမေ့ခြင်းမရှိပါမရဏနိုင်ငံတွင်ကျေးဇူးတော်ကိုအဘယ်သူချီးမွမ်းပါမည်နည်းအကျွန်ုပ်သည်ညီးတွား၍
ပင်မှန်းလှပါ၏အကျွန်ုပ်ကတင်ကိုကိုမြေရင်၌တညာလုံးမျော၍အိယာကိုလည်းမွန်းစေပါ၏ဝန်နေခြင်းအဖြစ်မျက်စိပြည့်၍ယံသူများကြောင့်ပြန်မှုန်လျက်ရှိပါ၏အငယ်ရှိမှကိုမတရားသဖြင့်ပြုသောသူအပေါင်းတို့ငါထံမှဖယ်သွားကြငါငိုကြွေးတံကိုထာဝရဘုရားကြားတော်မူ၏ငါတုံးမှန်ခြင်းကိုထာဝရဘုရားကြားတော်မူ၏ငါပြုသောပထနာစကားကိုထာဝရဘုရားနာယူတော်မူ၏ငါယံသူအပေါင်းတို့သည်ရှက်ကြောက်၍ဆုံးရှုံးခြင်းရှိကြလိမ့်မည်ချက်ချင်းပြန်သွား၍ရှက်ကြောက်ခြင်းသို့ယောက်ျားလိမ့်မည်ဆာလံချံခန်းကြီးခုနှစ်အငယ်တင့်မှငါဒါဝိဒ်သည်ဗိဉ္ဇာမင်းအမျိုးသားကုရှ၏စကားကြောင့်ဒါဝရဖျားရှေ့တော်၌အတန်ညှိ၍ဆိုသောဆာလံအကျွန်ုပ်၏ဖျားသခင်ဒါဝရဖျားကိုတော်ကိုအကျွန်ုပ်ခိုးလုံပါ၏အကျွန်ုပ်ကိုညှင်းဆဲသောသူအပေါင်းတို့လက်မှအကျွန်ုပ်ကိုနှုတ်ယူ၍ကယ်တင်တော်မူပါသို့မဟုတ်နှုတ်ယူတော်သူမရှိစဉ်ယံသူသည်ခြင်းသည့်ကဲ့သို့အကျွန်ုပ်၏စိတ်ဝိညာဉ်ကိုလူယူကဲ့ဖြတ်ပါလိမ့်မည်အကျွန်ုပ်၏ဖျားသခင်သာရဖျားအကျွန်ုပ်သည်ထိုသို့ပြုတော်၎င်းအကျွန်ုပ်လက်မှအာရမအမှုရှိတော်၎င်းအကျွန်ုပ်နှင့်တင့်တင့်တော်သူကိုအကျွန်ုပ်ပြစ်မှား၍အကြောင်းမရှိဘဲလျှင်ယံပြုသောသူကိုအကျွန်ုပ်နှင်းဆဲတော်၎င်းထို့သို့သောအပြစ်ဆုံးတစ်ခုရှိလျှင်ယံသူသည်အကျွန်ုပ်၏စိတ်ဝိညာဉ်ကိုလက်၍မှီပါစေအကျွန်ုပ်အသက်ကိုမြေပေါ်မှနှီး၍အကျွန်ုပ်သရေကိုမြေမှုန်၌နှိမ့်ချပါစေအငယ်ချုပ်မှကိုအိုထာဝရဖျားအမြတ်တော်ထွက်၍ထတော်မူပါအကျွန်ုပ်၏ယံသူတို့ပြင်းထန်ခြင်းကိုစီးတား၍အားထုတ်တော်မူပါအကျွန်ုပ်အဖို့နှိုးတော်မူပါတရားစီရင်ဆုံးဖြတ်တော်မူပါလူမျိုးတို့သည်စည်းဝေး၍ကိုရော့ကိုဝန်းရံကြလျက်သူတို့အဖို့မြင့်ရန်အရတ်တို့ပြန်ကြွတော်မူပါထာဝရဖျားသည်လူမျိုးတို့ကိုတရားစီရင်တော်မူ၏အိုထာဝရဖျားအကျွန်ုပ်ဖြောင့်မတ်ခြင်းကို၎င်းဆုံးလင်းခြင်းကို၎င်းထောက်၍အကျွန်ုပ်အမှုကိုစီရင်ဆုံးဖြတ်တော်မူပါမတရားသောသူတို့အာရမအမှုကိုဆုံးရှုံးစေ၍တရားသောသူတို့ကိုမြဲမြံစေတော်မူပါတရားသဖြင့်ပြုတော်မူသောဖျားကိုရောဒီနှလုံးနှင့်ကြောက်ကပ်ကိုစစ်တော်မူတတ်ပါ၏အငယ်တစ်ဆယ်မှ19တဘောပြုံသောသူတို့ကိုကယ်တင်တတ်သောဘုရားသခင်သည်ငါ၏အကွယ်ကာဖြစ်တော်မူ၏ဘုရားသခင်သည်တရားသဖြင့်စီရင်သောဘုရားဖြစ်၍မတရားသောသူကိုအစဉ်အမြဲထွက်တော်မူ၏ထိုသူသည်မပြောင်းလဲလျင်ဓာတော်ကိုတွေးတော်မူ၏လေးတော်ကိုတင်၍ရွယ်တော်မူ၏တည်စီသောလက်နက်ကိုလည်းသူ့အဖို့ပြင်ဆင်၍များတော်တို့ကိုလောင်စေတော်မူ၏ထိုသူသည်ဒုစရိုက်ပွားသောဝေနာကိုခံရ၏မကောင်းသောအကြံစီကိုပရိသေယူ၍စိတ်ပြက်ခြင်းကိုဖွားမြင်တတ်၏တွင်ကိုလည်းနက်စွာတူးသဖြင့်မိမိတူးသောတွင်တည်းသို့မိမိကြတတ်၏မိမိမကောင်းသောအကြံစီသည်မိမိကောင်းပေါ်မှပြန်ရောက်၍မိမိကြံနံသောအမှုသည်မိမိကောင်းထိတ်ပေါ်မှာတည့်ရောက်တတ်၏ငါမူကားသာရဖျားဤတရားသောအမှုတော်ကိုချီးမွမ်း၍အမြင့်ဆုံးသောသာရဖျားဤနာမတော်ကိုထောမနာတည်ခြင်းဆိုပါမည်ဆာလံချံကန်ဤရှေအငယ်တမလီအိုကျွန်ုပ်တို့ဤဖျားရှင်သာရဖျားနာမရောဒီမြေကြီးတွင်လုံ၌အလွန်ကြီးမြတ်တော်မူ၏ဘုံအာနုဘောရောဒီမိုးကောင်းကင်ပေါ်မှတည်လျက်ရှိပါ၏ကိုရောဤယံသူတို့ကိုရည်ဆောင်၍ယံသူကို၎င်းအညှိုးထားသောသူကို၎င်းတိတ်ဆိတ်စွာနေစေခြင်းငှာနှိုးဆို့သူငယ်တို့၏နှုတ်ထဲမှအစွမ်းတတ္တိကိုစီရင်တော်မူ၏
လက်ညိုးတော်အလုတ်ဒီဟုသောကိုရောဤမိုးကောင်းကင်ကို၎င်းပြင်ဆင်တော်မူသောလက်နှင့်ကြယ်များကို၎င်းအကျွန်ုပ်ဆင်ញင်သောလူသည်အဘယ်သို့သောသူဖြစ်၍ကိုရောသည်အောင့်မေ့တော်မူရသနည်းလူသားသည်အဘယ်သို့သောသူဖြစ်၍အကြည့်ရှုကြွလာတော်မူရသနည်းသူကိုကောင်းကင်တမန်တို့အောက်၌အနှင်းငယ်နှိမ့်တော်မူပြီငယ်ငါမကူသူဤကောင်းကိုဘုံသူတွေနဲ့ပတ်ရတော်မူပြီဖန်ဆင်းတော်မူသောအရာများကိုအုပ်ဆိုးစေ၍တိုးနွားဆရှိသောမိတ္တိဆံမိုးကောင်းကင်နှင့်ပင်လယ်ငါးနှင့်ပင်လယ်၌တောတတ်သောတိဆံမှဆ၍ခတ်သိမ်းသောအရာတို့ကိုသူဤခြေအောက်၌ချထားတော်မူပြီအိုအကျွန်ုပ်တို့ဤဘုရားရှင်သာရဖျားကိုရောဤနာမသည်မြေကြီးတပြင်လုံး၌အလွန်ကြီးမြတ်တော်မူသည်ဆလံချံခန်းကြီးကိုအငယ်တက်မှ30အိုထရဖျာအကျွန်ုပ်ဒီစိတ်နှလုံးအကျဉ့်မဲ့ကိုရောကိုချီးမွမ်းပါမည်အံပွေသောအမှုတော်ရှိသည်များတို့ကိုပြန့်ညွန်ပါမည်ကိုရောကိုအမိပြု၍ဝမ်းသာရွှင်လန်းပါမည်နာမရောကိုထောမနာတည်ခြင်းဆိုပါမည်အမြင့်ဆုံးသောဖျားအကြောင်းမူကားအကျွန်ုပ်ဤရန်သူတို့သည်ပြန်ဆုပ်၍လဲကြပါ၏ရှေ့တော်၌ပျက်စီးကြပါ၏ကိုရောသည်အကျွန်ုပ်ဘက်မှတရားဆုံးဖြတ်တော်မူပြီးပလင်တော်ပေါ်မှထိုင်၍ဖြောင့်မတ်စွာစီရင်တော်မူပြီးတပါမျိုးသားတို့ကိုဆုံးမတော်မူပြီးသို့သောသူတို့ကိုဖျက်ဆီး၍သူတို့နာမကိုကာလအစဉ်ဆက်ခြေဖြောက်တော်မူပြီးရန်သူတို့သည်အကုန်စင်ပျက်စီးခြင်းသို့ရောက်ကြပါပြီမျိုးတို့ကိုဖြူဖျက်တော်မူ၍သူတို့အမှတ်မြမရှိပျောက်ပါပြီသာရဖျားမူကားကာလအစဉ်ဆက်တည်တော်မူ၏တရားပလင်တော်ကိုပြင်ဆင်၍မြေကြီးသားတို့ကိုတရားသဖြင့်စီရင်တော်မူ၏လူမျိုးတို့အားဖြောင့်မတ်စွာသောစီရင်ခြင်းကိုပြုတော်မူ၏သာရဖျားသည်ညှင်းဆဲခြင်းကိုခံရသောသူတို့ခိုလုံရာဘေးအန္တရာယ်ရောက်သည့်ကာလခိုလုံရာဖြစ်တော်မူ၏နာမတော်ကိုတည်သောသူတို့သည်ကိုရောကိုယုံကြည်ကြပါလိမ့်မည်အကြောင်းမူကားအိုထာဝရဖျားကိုရောကိုရှာသောသူတို့ကိုစွန့်ပစ်တော်မမူတတ်ပါ။အငယ်စတိမဆလီဇီအိုမျိုးမှကျင်းဝတ်တော်မူသောထာဝရဖျားကိုထောမနာတည်ခြင်းဆိုကြလော။အမှုတော်များကိုလူမျိုးတို့အားခေါ်ပြောကြလော။လူအသက်သက်ခြင်းမှုကိုစစ်တော်မူ၍အတိခံရသောသူတို့ကိုအောင်းမေ့တော်မူ၏တိတ်ချလျက်ရှိသောသူတို့၏အော်ဟစ်ခြင်းအတန်ကိုမေ့လျော့တော်မမူတတ်ပါ။အိုထာဝရဖျားအကျွန်ုပ်ကိုကယ်မတနာတော်မူပါ။အကျွန်ုပ်ကိုမုန်းသောသူတို့၏ညှင်းဆဲခြင်းအမှုကိုကြည့်ရှု၍သေမင်းလက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါ။တို့ဖြစ်၍ဂုံချီးစုသောအပေါင်းကိုဇီးအုံမျိုးတကားဝတ်မှအကျွန်ုပ်ပြညွန်ပါမည်ကဲတင်တော်မူခြင်းကျေးဇူးကိုအမိပြု၍ဝမ်းမြောက်ပါမည်အငယ်25မှ20တပါးမျိုးသားတို့သည်ကိုတူးသောတွင်တဲ့သို့ကိုကြကြ၏ကိုဖွက်ထားသောကြောခွင်းတဲ့မှကိုချီတို့သည်ကြောမိကြ၏သာရဖျားသည်တရားစီရင်ဆုံးဖြတ်တော်မူခြင်းအပြင်ထင်ရှားတော်မူ၏မတရားသောသူသည်မိမိလုပ်သောအလုပ်ထဲမှကြောမိခြင်းကိုခံရ၏မတရားသောသူတို့နှင့်ဘုရားသခင်ကိုမိလျော့သောအမျိုးသားအပေါင်းတို့သည်မရဏနိုင်ငံသို့နှင်ခြင်းကိုခံရကြလိမ့်မည်ငမွတ်သောသူတို့ကိုအစင်မိလျော့တော်မမူဆင်းရဲသောသူတို့သည်မျော်လင့်၍မရဘဲအစင်မနေရကြ။အိုထာဝရဖျားထားတော်မူပါလူမနိုင်ပါစေနှင့်တပါးမျိုးသားတို့သည်ရှေ့တော်၌စစ်ကြောစီရင်ခြင်းကို
ခံရကြပါစေသော။အိုထာဝရဘုရားသူတို့ကို၆ဆာလံကျမ်းအခန်းကြီး၁၀အငယ်၁မှ၁၁အိုထာဝရဘုရားကိုရိုသည်အဘယ်ကြောင့်ဝေဝေးရပ်၍နေတော်မူသနည်း ဘေးအန္တရာယ်ရောက်သည့်ကာလအဘယ်ကြောင့်ပုန်းကွယ်၍နေတော်မူသနည်းမတရားသောသူသည်မာနစိတ်ရှိ၍စင်ရသောသူကိုနှင်းဆဲတတ်ပါ၏မိမိပြုသောပြည့်ရန်အားဖြင့်ထိုသူကိုဖန်ဆီးတတ်ပါ၏မတရားသောသူသည်မိမိစိတ်အလို၌ဝါချွတ်တတ်ပါ၏လောဘကြီးသောသူသည်သာရဖျားကိုပယ်၍မချီမဲ့မြင်ပြုတတ်ပါ၏မတရားသောသူသည်မာနထောင်လွှားသောကြောင့်မစင်စားတတ်ပါဖျားသခင်မရှိဟုအစင်အောင်မေတတ်ပါ၏အစင်ခိုင်မာစွာကြင်ကြံပြုမူတတ်ပါ၏တရားစီရင်တော်မူချက်တို့သည်သူနှင့်ဝေးမြင့်သည်ဖြစ်၍ခတ်သိမ်းသောရန်သူတို့ကိုမချီမဲ့မြင်ပြုတတ်ပါ၏ငါသည်အစင်မရွှေ့ရာဆင်းရဲခြင်းတို့မရောက်ရဟုအောင်မေတတ်ပါ၏သူ၏နှုတ်သည်ချိန်ဆခြင်းလှည့်စမ်းခြင်းရှုံချခြင်းနှင့်ပြေဝပါ၏ရှံအောက်မှမကောင်းသောအကျင့်နှင့်မတရားသောအမှုရှိပါ၏ရွာအနားတွင်ပုံနေရရက်မှထိုင်၍အပြည့်မရှိသောသူကိုစိတ်ကြွရရက်၌တတ်တတ်ပါ၏စင်ရသောသူကိုချောင်းမြုံတတ်ပါ၏ခြုံထဲမှနေသောခြင်သည့်ကဲ့သို့ကွယ်ကာရရက်၌ပုံ၍နေတတ်ပါ၏စေသောသူကိုဖမ်းမိခြင်းဟံပုန်းကွယ်၍နေပါ၏စေသောသူကိုကွန်ရက်သေးသို့ဆွဲ၍ဖမ်းဆီးတတ်ပါ၏ထို့သောညင်းစဲနှိမ့်ဆက်ခြင်းကိုခံရ၍စေသောသူအပေါင်းတို့သည်သူ၏လက်သို့ကြာရောက်တက်ကြပါ၏ထို့သူကဘုရားသခင်သည်မေ့လျော့တော်မူ၏မျက်နာကိုလွှဲတော်မူ၏မြင်တော်မူဟုအောင်မေတ္တပါ၏အငယ်၁၂မှ၁၅အိုထာဝရဘုရားထားတော်မူပါအိုဘုရားသခင်လက်တော်ကိုချီတော်မူပါနှိမ့်ချလျက်ရှိသောသူတို့ကိုမေ့လျော့တော်မူမူပါနှင့်မတရားသောသူသည်ဘုရားသခင်ကိုအဘယ်ကြောင့်မထီမြင့်မြင်ပြုရပါအန်နီကိုရိုသည်စစ်တော်မူမူဟုအဘယ်ကြောင့်အောင်မေရပါအန်ဒီတို့တော်လေကိုရိုဒီမြင်တော်မူပြီးအကြောင်းမူကားပင်မန်းစီခြင်းနှင့်နှောက်ရှက်စီခြင်းကိုလက်ဝါတော်၌မှတ်သားမည်ဟုကြီးရှုတော်မူတတ်ပါ၏စင်ရသောသူသည်ကိုရို၌ကိုကိုအပ်တတ်ပါ၏ကိုရိုဒီမိဘမရှိသောသူ၏ခိုးလုံရာဖြစ်တော်မူ၏မတရားသဖြင့်ပြုပြီးဆိုးသောသူ၏လက်ရုံးကိုချိုးတော်မူပါသူပြုသောအာရမအမှုကိုအကုန်စင်စစ်တော်မူပါအငယ်၁၆မှ၁၈ဒါဝရဖျားဒီကာလအစဉ်မြဲတည်သောရှင်မြင်ဖြစ်တော်မူ၍တပါးမျိုးသားတို့သည်နိုင်ငံတော်တည်းကကွယ်ပြောက်ကြပါလိမ့်မည်အိုဒါဝရဖျားကိုရိုဒီနှိမ့်ချလျက်ရှိသောသူတို့၏တောင်းတခြင်းအတန်ကိုကြားတော်မူ၏သူတို့၏စိတ်နှလုံးကိုတည်ကြည်စေတော်မူ၏ဆင်းရဲသားကိုသူ၏မြေမှတဖန်မနှင်ထုတ်မိအကြောင်းမိဘမရှိသောသူနှင့်ညှင်းဆဲခံရသောသူတို့ကိုတရားပေးခြင်းကနားတော်ကိုဖွင့်တော်မူ၏ဆာလံကျမ်းခန်းကြီး၁၇အငယ်၁မှ၄မတရားသောသူတို့သည်သဘောဖြောင့်သောသူတို့ကိုမထင်မရှားပြစ်အံ့သောငါလေးကိုတင်၍လေးညို့ပေါ်မှမြားကိုပြင်ကြ၏အမိတကယ်တို့သည်ပြက်လျင်ဖြောင့်မတ်သောသူသည်အဘယ်သို့ပြုနေသနည်းငါဝိညာဉ်အားတင်သည်ငှက်ကဲ့သို့ကိုနီယာတောင်သို့ပြေးကြဟုအဘယ်ကြောင့်ပြောကြသနည်းဒါဝရဖျားသည်ငါခေါ်လိုရာဖြစ်တော်မူ၏ဒါဝရဖျားသည်တန်ရှင်သောဗိမာန်တော်၌ရှိတော်မူ၏ဒါဝရဖျား၏ပလင်တော်သည်ကောင်းကင်ပေါ်မှတည်၏မျက်စိတော်သည်ကြည့်ရှု၍
မြက်ခမ်းတော်သည်လူသားတို့ကိုစစ်တော်မူ၏အငယ်ငါမခုနှစ်သာရဖျားသည်ဖြောင့်မတ်သောသူကိုစုံစမ်းတော်မူ၏မတရားသောသူနှင့်လူယူဖြစ်စည်းလိုသောသူကိုဝိညာဉ်တော်သည်မုန်းတော်မူ၏မတရားသောသူတို့အပေါ်မှတောက်သောမိခဲကန့်နှင့်ရောသောမိလျင်ပူလောင်သောမုန်တိုင်းကိုတည့်ရောက်စေ၍သူတို့သောက်เสียဖို့စီရင်တော်မူမီတရားသဖြင့်ပြုတော်မူသောသာရဖျားသည်တရားသောအမှုကိုနှစ်သက်၍သဘောဖြောင့်သောသူကိုမျက်နှာပြုတော်မူ၏ဆာလံချံခန်းကြီးဆက်နှင့်အငယ်၁မှ၅အိုသာရဖျားကဲတင်တော်မူပါသူတော်ကောင်းမျိုးသည်ပြတ်၍တစ္ဆာရှိသောလူမျိုးသည်လူသားတို့တွင်ကွယ်ပြောက်ပါ၏အိနီချင်းတို့သည်တူးကိုတူးမှုသာသုံး၍ချော့မော့သောနှုတ်ခမ်းနခွသောစိတ်နှင့်ပြောတတ်ကြပါ၏ငါတို့သည်ကိုရှာအားဖြင့်နိုင်မည်ကိုနှုတ်ခမ်းသည်ကိုအမှုကိုစောင့်လေမည်ငါတို့၏သခင်ကအဘယ်သူနည်းဟုပြောဆိုသောသူတို့၏ချော့မော့သောနှုတ်ခမ်းနှင့်ဝါကျော်သောရှာရှိသမျှတို့ကိုသာရဖျားသည်ဖြတ်တော်မူမည်ဆင်းရဲသောသူသည်ခံရသောနှင်းဆဲခြင်းငတ်မောသောသူ၏ငိုကြွေးခြင်းကြောင့်ယခုငါထမည်ကဲ့ရဲ့ခြင်းကိုခံရသောသူအားချမ်းသာပေးမည်ဟုသာရဖျားမိန့်တော်မူ၏အငယ်၆မှ၈သာရဖျားမိန်တော်မူချက်တို့သည်တန်ရှင်းခြင်းရှိ၍မြေနှင့်ကင်းစင်စေခြင်းငှာမိုက်၌ခုနှစ်ကြိမ်ဆက်သောငွေကဲ့သို့ဖြစ်ကြ၏။အိုသာရဖျားကိုရိုဒီထိုသူတို့ကိုဤလူမျိုးမှအစင်ကွယ်ကာဆောင်မတော်မူမည်ဆာလံချံခန်းကြီးဆက်သုံးအငယ်တက်မှသုံးအိုသာဝရဖျားအကျွန်ုပ်ကိုအလင်းမမဖဲအဘယ်မြတ်ကာလပလုံးမိလျော်တော်မူမီနီအဘယ်မြတ်ကာလပလုံးမျက်နာတော်ကို꿰ထားတော်မူမီနီအကျွန်ုပ်သည်အစင်ဝန်းနေလျက်အဘယ်မြတ်ကာလပလုံးတွေးတော်သောစိတ်ရှိရပါမည်နီကျွန်ုပ်ဤရန်သူသည်အဘယ်မြတ်ကလပလုံးအကျွန်ုပ်ကိုအုပ်ဆိုးရပါမည်နီအကျွန်ုပ်ဤဖျားသခင်သာဝရဖျားအကျွန်ုပ်စကားကိုမျက်နှာပြု၍နားထောင်တော်မူပါအကျွန်ုပ်မျက်စိကိုလင်းစေတော်မူပါသို့မဟုတ်လျှင်အသေးအိပ်ပျော်ခြင်းသို့ရောက်ရပါမည်အငယ်၄မှ၆အကျွန်ုပ်ဤရန်သူကငာနိုင်ပြီဟုဆို၍အကျွန်ုပ်ကိုနှောက်ရက်တော်သူတို့သည်အကျွန်ုပ်လှုပ်ရှားသည်ကိုဝမ်းမြောက်ကြပါလိမ့်မည်အကျွန်ုပ်သည်ကုဏာတော်ကိုယုံကြည်ပါ၏ကဲတင်တော်မူခြင်းအရာ၌နှလုံးရွှင်လန်းပါလိမ့်မည်အကျွန်ုပ်၌ဂျေစုပြုတော်မူသောကြောင့်သာဝရဘုရားကိုထောမနာတည်ခြင်းဆိုပါမည်ဆာလံချံအခန်းကြီးဆက်လေအငယ်တက်မှသုံးဖျားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏ထိုသို့သောသူတို့သည်ဆွေးမြေ့ယူရင်း၍ဆဲဆုပ်ပွေသောအမှုကိုပြုတတ်ကြ၏ကောင်းသောအမှုကိုပြုသောသူတယောက်မျှမရှိနားလေသောသူဖျားသခင်ကိုရှာသောသူတစုံတယောက်ရှိသည်မရှိသည်ကိုသိမြင်ခြင်းဟံသာရဖျားသည်ကောင်းကင်ဘော်ကလူသားတို့ကိုငုံ၍ကြီးရှုတော်မူ၏လူအပေါင်းတို့သည်လမ်းလွဲကြပြီးတရည်တညွတ်သည်ဆွေးမြေ့ယူရင်းချင်းရှိကြ၏ကောင်းသောအချင်းကိုကျင့်တော်သူမရှိတယောက်မျှမရှိအငယ်၄မှ၇မုန်ကိုစားတဲ့ကဲ့သို့ငါဤလူတို့ကိုကြိုက်စား၍
ဒါဝရဖျားကိုပထနာမပြုသောအာရမလူအပေါင်းတို့သည်မတိဘဲနေရကြသလိုတို့ဖြစ်၍အလွန်ကြောက်လန့်ကြလိမ့်မည်အကြောင်းမူကားဖျားသခင်သည်ဖြောင့်မတ်သောလူမျိုးပဲ၌ရှိတော်မူ၏နှိမ့်ချလျက်ရှိသောသူသည်ဒါဝရဖျားကိုခိုလုံသောကြောင့်တင်တို့သည်သူ၏အကြံစီကိုအရှက်ကွဲစေတတ်ကြ၏ဤဒေလာအမျိုးကိုကယ်တင်ခြင်းကျေးဇူးတော်သည်ဇီးုံတောင်ပေါ်မှာပေါ်ထွန်းပါစေသောသိမ့်သွာခြင်းကိုခံရသောလူမျိုးတော်ကိုတပန်းသာရဖျားသည်ဆောင်ခဲ့တော်မူသောအခါယာကုပ်သည်ဝမ်းမြောက်ခြင်းဤဒေလာသည်လည်းရွှင်လန်းခြင်းရှိလိမ့်မည်ဆလံချံခိုင်းစင်ငါအငယ်တက်မှငါโอ้ทาวราพยาเตโร่ไนอเบดูดีเตยะบามีนีตันชินโตตองโดบอมาอเบดูดีเนยะบามีนีหูมูกาเผ่อมัดโตอจินเตยาโตอมุโกปิจิ้นยวยติสาสกาโกไส่นะลุงปาเลเปียวถะโตดุรบายีอตรีโกเป็ดเสจิงงาเปียวสูจิงโกเนสะสั่นโตตุอีอโจโกปิ่มาจิงကိုယ်နှင့်ဆက်ဆိုင်သောသူကိုလည်းကဲ့ရဲ့ခြင်းကိုရှောင်ထသောဆိုးရုပ်သောသူကိုအယုတ်ဟု၍ထင်မှန်းလျက်ဒါဝရဖျံအားကြောက်ရွံ့သောသူကိုယုံကြည်ထသောကိုအကျိုးပြည့်ရသောလေကိုချိန်ဆိုသောတစ္ဆာဂရီကိုမဖြက်ကိုငွေကိုချေး၍အတူးမယူအပြစ်မရှိသောသူ၏တစ်ဖက်မှတဆိုးကိုမခံဘဲကျင့်သောသူသည်လှုပ်ရှားခြင်းနှင့်အစဉ်အမြဲကင်းလွတ်လိမ့်သည်ဆလံချံခန်းကြီးဆချောက်အငယ်တက်မှချောက်အကျွန်ုပ်ကိုစောင့်တော်မူပါဖျာကိုရောကိုအကျွန်ုပ်ခိုလုံပါ၏ကိုရောသည်အကျွန်ုပ်၏သခင်ဖြစ်တော်မူသည်ဟုသာဝရဖျာကိုအကျွန်ုပ်ရှောက်ဆိုပါပြီဂျေဇုတော်မှတပါအခြားသောမင်္ဂလာသည်အကျွန်ုပ်၌မရှိပါပြည်တော်၌နေသောတန်ရှင်းသူနှင့်ထူးဆန်းသောသူတို့ကိုသာနှစ်သက်ပါ၏အခြားသောလမ်းသို့လိုက်ပြေးသောသူတို့သည်များစွာသောဆင်းရဲဒုက္ခကိုခံရကြလိမ့်မည်ငါသည်သူတို့သုံးလုံးရာပူဇော်တကားအသွေးကိုမလှူမဆက်လိုသူတို့ဖျား၏နာမကိုမမွဲလိုသာဝရဖျားသည်ငါအမွေခံရအဖို့ငါစားတော့ရာအဖို့ဖြစ်တော်မူ၏ကိုရောသည်အကျွန်ုပ်အမွေအနှစ်ကိုစောင်းလျှောက်တော်မူ၏ငါပိုင်ထိုက်သောနေနမိတိတာယာသောအရက်တွင်ကြာ၍ကောင်းမွန်သောအမွေကိုငါခံရပြီအငယ်ခုနှစ်မှဆက်တည်ငါကိုပြုစုတော်မူသောသာရဖျားကိုကောင်းချီးပေးမိညအချိန်၌ပင်ငါနှလုံးသည်ငါကိုနှိုးဆော်တတ်၏ငါသည်သာရဖျားကိုအစင်မပြတ်မျက်မှောက်ပြု၏အကြောင်းမူကားငါလက်ရဘဲ၌တည်ရှိတော်မူသည်ဖြစ်၍ငါသည်လှုပ်ရှားခြင်းမရှိရာထို့ကြောင့်ငါစိတ်နှလုံးသည်သာယာခြင်းငါဝိညာဉ်သည်လည်းရွှင်လန်းခြင်းရှိ၏ဒုမရပါငါအသားသည်မျော်လင့်လျက်ကျင်းဝတ်လိမ့်မည်အကြောင်းမူကားကိုရောသည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မမူကိုရော၏တန်ရှင်းသောသူအားလည်းပုပ်ဆက်ခြင်းကိုရှိစေတော်မမူပဲလျက်အသက်ရှင်ခြင်းလမ်းကိုပြန့်ညွန်တော်မူလိမ့်မည်အထံတော်၌စုံလင်သောဝမ်းမြောက်ခြင်းအခွင့်နှင့်လက်ရာတော်နားမှအစဉ်အမြဲပျော်မွေ့ခြင်းအခွင့်ရှိပါ၏။ဘလန်ချံခန်းကြီးဆက်ကိုနေအငယ်တက်မှ6အိုထာဝရဖျားတရားသောဘက်မှနေ၍အကျွန်ုပ်အော်ဟစ်ခြင်းကိုမှတ်တော်မူပါမလဲစားတတ်သောနှုတ်နှင့်ဆူတောင်းသောပထနာစကားကိုနားထောင်တော်မူပါကိုရိုတိုင်ကျွန်ုပ်ကိုစီရင်၍ဖြောင့်မတ်သောအရာကိုထောက်ရှုတော်မူပါအကျွန်ုပ်နှလုံးကိုစစ်ဆေးတော်မူပါညခါကျွန်ုပ်ကိုအကြည့်ရှု
ကြွလာရမူပါအကျွန်ုပ်ကိုစစ်ကြောသောအခါအဘယ်အပြစ်ကိုမျှတွေ့တော်မမူရာအကျွန်ုပ်အကျဉ်စီသည်အကျွန်ုပ်စကားနှင့်မချမ်းမနာပါလူပြုတ်တသောအမှုများမှဖြစ်စည်းတသောသူ၏လမ်းတို့ကိုနှုတ်ကပတ်တော်အားဖြင့်အကျွန်ုပ်ရှောင်ပါပြီလမ်းကြီးတို့၌အကျွန်ုပ်သွားစဉ်တွင်ခြေမချောစေခြင်းဟံထောက်မတော်မူပါ။အိုးဖျားသခင်ကိုရောဒီနားထောင်တော်မူတတ်သောကြောင့်အကျွန်ုပ်ဒီတောင်းလျှောက်ပါ၏။နားတော်ကိုလှည့်၍အကျွန်ုပ်စကားကိုနာယူတော်မူပါ။အငယ်ခုနှစ်မှ7ကိုရောကိုခိုးလုံသောသူတို့ကိုတပုံတို့လက်မှလေးရလက်တော်အားဖြင့်ကယ်နှုတ်တော်မူသောဖျားသူစံသောမေတ္တာခြေဆုတော်ကိုပြတော်မူပါအကျွန်ုပ်ကိုညှင်းဆဲသောလူဆိုးဒီဟုသောအကျွန်ုပ်ကိုဝိုင်း၍တတ်လိုသောယံသူတို့လက်မှအကျွန်ုပ်ကိုလွတ်စေခြင်းဟံမျက်စံကဲ့သို့အကျွန်ုပ်ကိုစောင့်မတော်မူပါအတောင်တော်အရိတ်ထဲမှဖုံးအုပ်တော်မူပါသူတို့သည်မိမိတို့ဆူဝါခြင်းကိုကူးစား၍ထောင်လွှမ်းစောကားစွာပြောဆိုကြပါ၏အကျွန်ုပ်တို့သွားသောလမ်းကိုယခုဝိုင်းမိကြပါပြီအကျွန်ုပ်တို့ကိုမြေပေါ်မှလှဲခြင်းငှာမျက်စိနှင့်ရွေကြပါ၏အငယ်7:15ဖမ်းမိသောအကောင်ကိုစားခြင်းအားချီးသောခြင်းတိကဲ့သို့၎င်းစိတ်ကိုယ်ရာအရ၌ချောင်း၍နေသောရှင်သည်ပြိုကဲ့သို့၎င်းဖြစ်ကြပါ၏။အိုထာဝရဖျားထာတော်မူပါ။သူတို့ကိုစီးတား၍လဲချတော်မူပါ။မတရားသောသူတို့လက်မှအကျွန်ုပ်အသက်ကိုဓာတော်ဖြင့်ကယ်လွတ်တော်မူပါ။အိုထာဝရဖျားလောကီသားဖြစ်သောထိုလူတို့လက်မှအကျွန်ုပ်အသက်ကိုလက်တော်ဖြင့်ကယ်လွတ်တော်မူပါ။ထိုသူတို့သည်ယခုဘဝမှာမိမိတို့အဖို့ကိုခံရကြပါ၏သူတို့အလိုကိုဗန္နာတော်နှင့်ပြည့်စုံစေတော်မူ၏သူတို့သားသမီးတို့သည်လည်းကြွယ်ဝ၍မြည်မြည်စသည်တို့၌မိမိတို့အဥ္စာကိုခြံထားကြပါ၏အကျွန်ုပ်မူကားဖြောင့်မတ်၍မျက်နာတော်ကိုဖူးမြင်ရပါလိမ့်မည်လူတို့ကပုံတရံတော်အားဖြင့်အကျွန်ုပ်အလိုပြည့်စုံရပါလိမ့်မည်ဆလံချံအခန်းကြီး7ထာဝရဖျားကြီးဂျွန်ဒါဝိဒ်ဤရှောလူမင်းမဆာ၍ယန်သူအပေါင်းတို့လက်မှကယ်လွတ်တော်မူခြင်းယေရှုကိုခံရသောအခါထာဝရဖျားရှေ့တော်၌မွေးဆိုသောတည်ခြင်းစကားဟူမူကားအငယ်တ္တမ6ဩထာဝရဖျားအကျွန်ုပ်၏ခွန်အားပလဒီဟုသောကိုရောကိုအကျွန်ုပ်ချစ်ပါ၏ထာဝရဖျားသည်ငါ၏ကြောက်ငါ၏မြို့ယူငါကိုကယ်လွတ်သောသခင်ငါ၏ဖျားငါကူးစားသောအစွမ်းတတိငါ၏အကွယ်ကာငါကိုကယ်တင်သောဥချိုငါ၏ရဲရဲဖြစ်တော်မူ၏ရှိမွန်အတော်ထရဖျားကိုငါတောင်းလျှောက်၍ရန်သူတို့လက်မှကယ်တင်ခြင်းသို့ရောက်၏တေချင်းကျိုးတို့သည်ငါကိုဝိုင်းမိ၍ဖြစ်စည်းတတ်သောရည်စည်းခြင်းကြောင့်ငါကြောက်လန့်ရ၏မရဏနိုင်ငံ၏ကျိုးတို့သည်ဝိုင်း၍တေမင်း၏ကြော့ခွင်းသည်ငါကိုကြော့မိလျက်ရှိ၏ထို့သောငါသည်ဆင်းရဲညုံညင်သောအခါထာဝရဖျားကိုခေါ်၍ငါ၏ဖျားသခင်ကိုအော်ဟစ်လေ၏ခေါ်သောအတန်ကိုဗိမာန်တော်တည်းမှကြားတော်မူ၍အော်ဟစ်သောအတန်သည်နားတော်တည်းသို့ဝင်လေ၏အငယ်ခုနှစ်မှ14ထိုအခါအမျက်တော်ထွက်သောအဖြစ်မြေကြီးတုန်လှုပ်၍တောင်အမျက်တော်သည်တရွတ်၍လှုပ်ရှားကြ၏နှခေါင်းတော်တဲကမိโกထွက်၍နှုတ်တော်တဲက
မိလုံသောအဖြင့်မိခဲတောက်လေ၏မိုးကောင်းကင်ကိုညစ်သဖြင့်ဆင်းသက်တော်မူ၍ခြေဖွားတော်အောင်၌မှောင်မိုက်ဖြစ်လေ၏ခေရုဘိန်ကိုစီးလျက်ပြန်တော်မူ၏လေ၏အတောင်တို့အပေါ်မှရှင်စွာပြန်တော်မူ၏မှောင်မိုက်ထဲမှပုန်းကွယ်တော်မူ၍တခဲနှင့်သောရေနှင့်ထူထပ်သောမိုးတိမ်တို့သည်ကိုရော့ကိုကာယံလျက်ရှိကြ၏ရှေတော်၌ယုံကြည်ကြောင့်တိမ်ထပ်တို့သည်မိုးသည်နှင့်မိခဲပါလျက်လွင့်ကြ၏ဒါဝရဖျားသည်လည်းကောင်းကင်ပေါ်မှမိုးချုံ၍အမြင့်ဆုံးသောဖျားသည်အတန်တော်ကိုလွင့်တော်မူ၏လေးမြားတော်တို့ကိုပြည့်၍လျှက်စစ်ပြည့်စေသည်ဖြင့်ရန်သူတို့ကိုအယက်ရက်တို့ခွဲ၍ရှုံးစေတော်မူ၏အငယ်ဆန်ငါမဆက်ကိုဒုခာဩထာဝရဖျာကိုရောဒီအပြစ်တင်၍နှကောင်းတော်တဲကအသက်ရှူတော်မူသောအဖြင့်ပမုတ်တရားအောက်ပြင်နှင့်လောကတိုင်းမြို့တို့သည်ပွေလစ်ထင်ပေါ်လျက်ရှိကြ၏ဒါဝရဖျားသည်အထက်ရကလက်တော်ကိုဆန့်၍တခဲနှင့်သောရေတဲကငါ့ကိုဆယ်ယူတော်မူ၏ငါ့ကိုမုံသောသူသည်ဟုသောငါပြန်၍မနိုင်နိုင်အောင်ခွန်အားချီးသောရန်သူတို့လက်မှငါ့ကိုကယ်လွတ်တော်မူ၏ဘေးဥပါရောက်သောကာလ၌သူတို့သည်စီးသားတော်လဲဒါဝရဖျားသည်ငါမိခိုးရာဖြစ်၍ငါကိုခြေဝန်းရအရက်တို့ပို့ဆောင်တော်မူ၏ငါကိုနှစ်သက်သောကြောင့်ကယ်လွတ်တော်မူ၏အငယ်20မှ29ငါဖြောင့်မတ်ခြင်းရှိသည့်လျောက်ဒါဝရဖျားသည်အကျိုးကိုပေး၍ငါလက်စင်ကြဲခြင်းအကျိုးကိုစီရင်တော်မူ၏အကြောင်းမူကားငါသည်ဒါဝရဖျား၏လမ်းတော်သို့အစဉ်လိုက်၏ငါ၏ဖျားသခင်ထံမှပြစ်မှား၍မတော်စီရင်တော်မူချက်ရှိသည်မြတ်ကိုငါသည်မျက်မှောက်ပြု၏အထုံးဖွဲ့တော်တို့ကိုမပယ်ရှေ့တော်မှဖြောင့်မတ်၍ကိုဒူးစရိုက်ကိုကျင်ရှောင်၏ထို့ကြောင့်ရှေ့တော်မှထင်ရှားသောငါ၏ဖြောင့်မတ်ခြင်းလက်စင်ကြဲခြင်းရှိသည်နှင့်လျောက်ဒါဝရဖျားသည်ငါ၌အကျိုးကိုပေးတော်မူပြီတနတ်တော်သူအားကိုရောဒီတနာချင်းသဘောကို၎င်းဖြောင့်မတ်တော်သူအားဖြောင့်မတ်ခြင်းသဘောကို၎င်းတန်ရှင်းတော်သူအားတန်ရှင်းခြင်းသဘောကို၎င်းဆန့်ကျင်တော်သူအားဆန့်ကျင်သောသဘောကို၎င်းပြတော်မူ၏နှိမ့်ချလျက်ရှိသောသူတို့ကိုကိုရောဒီကယ်တင်၍ထောင်လွှားသောမျက်နာကိုမူကားရှုံချတော်မူ၏အိုထာဝရဖျားကိုယ်တော်သည်အကျွန်ုပ်၏မိခွက်ကိုထွန်း၍အကျွန်ုပ်၏ဖျားသခင်သည်အကျွန်ုပ်၏မှောင်မိုက်ကိုလင်းစေတော်မူ၏အကျွန်ုပ်သည်ကိုရောကိုအမိပြု၍တက်ကိုဖျက်ပါပြီအကျွန်ုပ်၏ဖျားသခင်ကိုအမိပြုလျက်မြို့ရိုးကိုကျော်၍ဝင်ပါပြီအငယ်30မှ34ဖျားသခင်စီရင်တော်မူသောအမှုသည်စုံလင်၏။ဒါဝရဖျား၏တစ္ဆာတော်သည်အစစ်ခံ၍တည်၏။ခိုလုံသောသူအပေါင်းတို့၏အကွယ်ကာဖြစ်တော်မူ၏။ဒါဝရဖျားမှတပါအဘယ်ဖျားသခင်ရှိသနည်း။ငါတို့ဖျားသခင်မှတပါအဘယ်မိသောကြောက်ရှိသနည်း။ထိုဖျားသခင်သည်ငါကိုခွန်အားကပန်းနှင့်စီး၍ငါတော်ရလန်ကိုဖြောင့်စေတော်မူ၏ငါခြေကိုတမင်ခြေကဲ့သို့လှည့်မြန်စေ၍ငါ၏မြင့်ရအရက်ပေါ်မှငါကိုတင်ထားတော်မူ၏ငါလက်ကိုစစ်မှု၌လက်ကျက်စေခြင်းကတွင်တင်တော်မူ၍ကြည်ဝံလေးကိုငါလက်ယုံနှင့်ငါတင်နိုင်၏အငယ်35မှ39ကိုယ်တော်ဒီကဲ့တင်တော်မူခြင်းတိုင်းလွှာကိုအံ့၍လက်ရလက်တော်အားဖြင့်မဆတော်မူ၏တီးခံတော်မူခြင်းအားဖြင့်အကျွန်ုပ်သည်ချီးမြှောက်ခြင်းသို့ရောက်ပါ၏အကျွန်ုပ်တော်သောလမ်းကိုရှင်းလင်း၍ခြေမချော်စေခြင်းကသ
ြုတော်မူသောအားဖြင့်အကျွန်ုပ်သည်ယံသူတို့ကိုလိုက်၍မိသည်ဖြင့်သူတို့ကိုမပယ်ရှင်းမီတိုင်အောင်မပြန်ပါငယ်38မှ42သူတို့သည်အကျွန်ုပ်ခြေအောက်မှလဲလျက်ရှိ၍မထနိုင်အောင်အကျွန်ုပ်သည်နှိမ်နှင်းပါ၏အကြောင်းမူကားစစ်တိုက်စေခြင်းကကိုရောသည်အကျွန်ုပ်ကိုခွန်အားကပန်းနှင့်စီဝေအကျွန်ုပ်တဖက်၌ထသောသူတို့ကိုအကျွန်ုပ်အောက်မှလဲတော်မူ၏အကျွန်ုပ်ကိုမုံသောယံသူတို့၏လေပင်ကိုအကျွန်ုပ်၌အပ်၍ဖြစ်စည်းရသောအခွင့်ကိုပေးတော်မူ၏သူတို့သည်အော်ရှိကြသောအခါကဲတင်သောသူမရှိသာရဖျားကိုအော်ဟစ်တော်လဲထူးတော်မမူထိုအခါအကျွန်ုပ်သည်သူတို့ကိုလေတိုက်သောမြေမှုတ်ကိုကဲ့သို့ညံ့ညံ့ခြေပြီးမှလမ်း၌အမိုက်တို့ကဲ့သို့တုန်ပြစ်လေ၏အငယ်43မှ45လူစုတို့သည်ဆိုင်ပြိုင်တိုက်လန့်ခြင်းမှအကျွန်ုပ်ကိုကယ်လွတ်၍တဘာမျိုးသားတို့၏အကဲမှုရာ၌ခံထားတော်မူသောအပြင်အကျွန်ုပ်မသိဘူးသောလူစုသည်အကျွန်ုပ်ထံ၌ကြွန့်ခံပါ၏အကျွန်ုပ်စကားသံကိုကြားသည့်ခဏချင်းတွင်နားထောင်ပါ၏တဘာမျိုးသားတို့သည်အကျွန်ုပ်ကိုတောင်းပန်ကြပါ၏ညွန်းနွမ်းသည့်ဖြစ်၍ခိုးလုံရအရက်သေးကတုံလုံလျက်ထွက်ကြပါ၏အငယ်46မှ50သာရဖျားသည်အသက်ရှင်တော်မူသည့်ဖြစ်၍ငါ၏ကြောက်၌မင်္ဂလာရှိပါစေတည်းငါကိုကယ်တင်တော်မူသောဖျားသခင်၌ချီးမြှောက်ခြင်းရှိပါစေတည်းငါဘယ်၌တရားသဖြင့်စီရင်၍လူစုတို့ကိုငါအောက်မှနှိမ့်ချသောသူကဖျားသခင်ပေသည်ယံသူတို့လည်းမှငါကိုကယ်လွတ်တော်မူ၏အကျွန်ုပ်တဖက်၌ထသောသူတို့အပေါ်သို့ကိုရိုဒီအကျွန်ုပ်ကိုမြှောက်တင်၍လူယူဖြစ်စည်းတတ်သောသူ၏လက်မှကယ်လွတ်တော်မူ၏ထိုကြောင့်အိုထာဝရဖျားအကျွန်ုပ်သည်တပါးမျိုးသားတို့တွင်ခြေစူးတော်ကိုချီးမွမ်း၍နာမတော်ကိုထောမနာတည်ခြင်းဆိုပါမည်ဘုရားသခင်သည်မိမိခံထားသောမင်းကြီးကိုအထူးသဖြင့်ကယ်လွတ်တော်မူ၏ပေတိတောကိုခံရသောဒါဝိမဆွေအမျိုးနွယ်အားကာလအစဉ်ဆက်ဂုဏကြီးစုကိုပြုတော်မူ၏။ဆလံချံခန်းကြီးဆက်ကိုအငယ်တက်မှ6ငိုးကောင်းခင်သည်ဘုရားသခင်ဤဘုန်းတော်တော်ကိုကြားပြော၍မိုးမျက်နှာချက်သည်လက်တော်နှင့်လှုပ်သောအရာများကိုပြတ်သား၏တနေ့ကိုတနေ့မွဲဆို၍တညကိုတညသွန်သင်၏နှုတ်မွဲချင်းစကားပြောခြင်းမရှိသူတို့နှုတ်ထွက်တန်ကိုမကြားရတော့လေသူတို့ဤအတန်ဒီမြေတပြင်လုံး၌နှံ့ပြား၍သူတို့ဤစကားဒီမြေကြီးဆွန်းတိုင်အောင်ရောက်လေ၏မိုးကောင်းကင်တွင်နေဗိမှန်ကိုထားတော်မူသည်ဖြင့်နေသည်အိခန်းတက်ကထွက်လာသောမင်္ဂလာဆောင်လူလင်ကဲ့သို့ဖြစ်၍ခွန်အားချီးသောသူကဲ့သို့မိမိတွားရလန်းသို့လိုက်ပြေးမည်ဟုဝမ်းမြောက်လျင်မိုးကောင်းခင်တဆွမ်းမှထွက်လာ၍တဆွမ်းတိုင်အောင်လှဲ့ပတ်သောအခြင်းသူ၏အပူအရှိန်မှကယ်လွတ်သောအရာတစ်စုံတစ်ခုမျှမရှိအငယ်9မှ17သာရဖျားဤတရားတော်သည်စုံလင်သည်ဖြစ်၍စေဝိညာဉ်ကိုပြုပြင်တတ်၏။အရဖျားဤတည်တည်ခံတော်မူခြင်းသည်ဟုံမှန်သည်ဖြစ်၍မလိမ္မာသောသူတို့ကိုလိမ္မာစေတတ်၏။အရဖျားဤဤဥပရေသားတို့သည်ဖြောင့်မတ်သည်ဖြစ်၍စိတ်နှလုံးကိုရွှယ်လန်းစေတတ်၏။အရဖျားဤပညာတော်သည်စင်ကြယ်သည်ဖြစ်၍မျက်စိကိုရှင်းလင်းစေတတ်၏။အရဖျားကိုချောက်ယွင်ခြင်းသဘောသည်တန်ရှင်းသည်ဖြစ်၍ကာလအစဉ်မြဲတည်၏။ဒါဝရဖျားဤစီရင်တော်မူချက်တို့သည်
တစ္ဆာတရားနှင့်ညီ၍တည်ရင်တည်ရထီးဖြောင်းမှကြ၏ရွှေထက်မကမြန်းစွာသောရွှေစင်ထက်နှစ်သက်ဖွယ်ဖြစ်၍ပြားရည်ထက်မကပြားလက်ပိုးထက်ခြုံကြ၏တရားတော်အဖျင်ကိုရိကျွန်သည်တရိယာ၍တရားဆောင်ခြင်းအကျိုးသည်ကြီးလှပါ၏အငယ်ဆက်နှစ်မှဆက်လေးမိမိမှားယွင်းခြင်းကိုအဘယ်သူသည်နားလည်နိုင်သနည်းမထင်ရှားသောဒုစရိုက်အပြစ်နှင့်အကျွန်ုပ်ကိုကင်းစင်စေ၍ရဲရင်သောဒုစရိုက်ကိုလည်းကိုရိကျွန်သည်မပြုရမီအကြောင်းစီးတားတော်မူပါဒုစရိုက်ပြစ်သည်အကျွန်ုပ်ကိုအဆိုးမရပါစေနှင့်ထိုသောအားဖြင့်အကျွန်ုပ်သည်ဖြောင့်မတ်ခြင်းရှိ၍ကြီးစွာသောပြစ်မှားခြင်းနှင့်ကင်းလွတ်ပါလိမ့်မည်အကျွန်ုပ်ပြောသောစကားနှင့်စိတ်နှလုံး၏အကြံစီသည်ရှိတော်၌နှစ်သက်ဖွယ်ဖြစ်ပါစေသောအိုထာဝရဖျားအကျွန်ုပ်၏ကြောက်အကျွန်ုပ်ကိုရွေးနှုတ်တော်မူသောဖျားဆာလံချံခန်းကြီး20အငယ်1မှ5ဘေးအန်ရယ်ရောက်သောကာလ၌သောရပြာဒီကိုရောစကားကိုနားထောင်၍ယာကုပ်၏ဘုရားသခင်နာမတော်သည်ချီးမြှောက်တော်မူပါစေသော။တန်ရှင်းရာဌာနတော်တည်းကကူညီ၍ဇီးအုန်တောင်ပေါ်ကထောက်ပံ့တော်မူပါစေသော။ကိုရော၏ပူဇော်တကားအလုံးစုံတို့ကိုအောင်းမိ၍မိရှုသောရစ်ကိုလက်ခံတော်မူပါစေသော။ကိုရော၏စိတ်အလိုရှိသည့်အတိုင်းပေးသနာ၍အကျဉ်းစီတော်ရှိသမျှတို့ကိုပြည့်စုံစေခြင်းငှာပြတော်မူပါစေသောကိုရောဤကဲ့သို့ခြင်းကြောင့်အကျွန်ုပ်တို့သည်ဝမ်းမြောက်၍အကျွန်ုပ်တို့ဖျားသခင်အခွင့်နှင့်အလံကိုထူကြလိမ့်မည်ထာဝရဖျားသည်ကိုရောဆုတောင်းသမျှတိုင်းကျေးဇူးပြုတော်မူပါစေသောငေချုံမကိုသောရာဖျံပြီတော်မူ၍ဘိသိက်ခံတော်သူအားကဲတင်တော်မူချောင်းကို၎င်းလက်ရလက်တော်ကဲတင်ခြင်းအစွမ်းနှင့်ထိုသူ၏စကားကိုတန်ရှင်းသောကောင်းငင်ပေါ်မှနားထောင်တော်မူချောင်းကို၎င်းယခုငါသည်အချို့သောသူတို့သည်ယထာကို၎င်းအချို့တို့သည်မြင်းကို၎င်းချီးမွမ်းတတ်ကြ၏ငါတို့မူကားငါတို့ဖျားသခင်သည်ဟုသောသောရပြာဤနာမတော်ကိုချီးမွမ်းကြလိမ့်မည်သူတို့သည်နှိမ့်ချ၍လဲလျက်ရှိကြ၏ငါတို့မူကားထား၍မတ်တက်နေကြ၏အိုသောရပြာမိကြီးကိုကယ်တင်တော်မူပါအကျွန်ုပ်တို့ခေါ်တော်ခါနားထောင်တော်မူပါဆာလံချံခန်းကြီး27တေအငယ်1မှ9အိုးထာဝရဖျားမင်းကြီးဒီကိုရောဤအစွမ်းတတ္တိကြောင့်ဝမ်းမြောက်၍ကဲတင်တော်မူခြင်းအားဖြင့်အလွန်ရွှင်လန်းပါ၏သူ၏နှုတ်နှင့်ဆူတောင်းသည်ကိုငြင်းပယ်တော်မူသူ၏စိတ်အလိုရှိသည့်အတိုင်းပေးသနာတော်မူပြီးကောင်းမြတ်သောမင်္ဂလာတို့ကိုအဝူးပြု၍ပေးတော်မူပြီးရွှေစင်တရပူကိုသူ၏ခေါင်းပေါ်မှတင်တော်မူပြီးသူသည်အသက်ကိုဆုတောင်း၍ကိုရောသည်အသက်မကသာရအသက်ကိုပေးသနာတော်မူပြီးကဲတင်တော်မူခြင်းအဖြစ်သူသည်ဘုံချီ၍လက်တော်မှဂုံတရေနှင့်တကူအာနုဘော်ကိုခံရပါ၏ကိုရောသည်သူ့ကိုသာရမင်္ဂလာအရာ၌ခံထား၍မျက်နာတော်အဖြစ်အလုံးဝမ်းမြောက်စေတော်မူ၏အကျော်မူကားမင်းကြီးသည်သာရဖျားကိုကိုးစား၍အမြင့်ဆုံးသောဖျား၏ဂိူနာတော်ကြောင့်တည်ကြည်တတ်ပါ၏အငယ်ရှိမှဆက်တော်ကိုရောဤလက်သည်ယန္တုအပေါင်းတို့ကိုတွေ့၍ကိုရောကိုမုံသောသူတို့ကိုလက်ရလက်တော်သည်တွေ့တော်မူမည်အမြတ်တော်ထွက်သောကာလ၌သူတို့ကိုမိဖို့ကဲ့သို့ဖြစ်စေတော်မူမည်။သာရဖျားသည်အမြတ်တော်အားဖြင့်သူတို့ကိုမျိုးတော်မူ၍
မိသည်လေလောင်စားပါလိမ့်မည်သူတို့အမျိုးနွယ်ကိုမြေကြီးမှပယ်ရှင်း၍တန်းစဉ်မြေဆက်တို့ကိုလူမျိုးတွေကဖျက်ဆီးတော်မူမည်အကြောင်းမူကားကိုရော့တစ်ဖက်၌မကောင်းသောအကြံကိုခြံစီ၍မကောင်းသောပရိယေကိုပြုကြပါပြီတို့ရတွင်အကြံမထမ်းမြောက်ကြပါထို့ကြောင့်သူတို့မျက်နှာတစ်ဖက်၌လေးများတော်တို့ကိုရွေ၍သူတို့ကြောကိုလှဲ့စေတော်မူမည်အိုထာဝရဖျံကိုရော့သည်အစွမ်းတကူအားဖြင့်ချီးမြှောက်ခြင်းရှိတော်မူစေတည်းအကျွန်ုပ်တို့သည်တကိုးတော်ကိုထောမနာတည်ခြင်းဆိုကြပါမည်ဆလံချံကန်ကြီးနစနေနေအငယ်တင့်မှငါအကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘဲချုံအကျွန်ုပ်ကိုစွန့်ပစ်တော်မူသည်အကျွန်ုပ်ကိုမကယ်တင်ဘဲအကျွန်ုပ်အော်ဟစ်သောစကားကိုနားမထောင်ဘဲအဘဲချုံအဝေးမှာနေတော်မူသည်အကျွန်ုပ်ဖျားနေအခါအကျွန်ုပ်အော်ဟစ်တော်လဲကိုရောဒီနားမထောင်ပါညအခါအော်ဟစ်တော်လဲတက်တာချင်းတို့မရောက်ပါကိုရောမူကဣဒရီလအမျိုးသားတို့ချီးမွမ်းရာ၌ခြင်းကိုလည်းတန်ရှင်းခြင်းရှိတော်မူ၏အကျွန်ုပ်တို့ဘိုးဘီတို့သည်ကိုရောကိုကူစားကြပါ၏ကူစားကြသည့်တွင်ကိုယ်တော်ဒီကဲတင်တော်မူ၏သူတို့ဒီကိုရော့ကိုအဟိ၍ကဲတင်ခြင်းသို့ရောက်ကြပါ၏ကိုရော့ကိုကိုးစား၍ရှက်ကြောက်ခြင်းနှင့်ခင်းလွတ်ကြပါ၏အငယ်ချုပ်မှ15အကျွန်ုပ်မူကားလူမဟုတ်ပိုးကောင်မျှတာဖြစ်ပါ၏လူများကဲ့ရဲ့စရာလူစုအရှက်ခွဲစရာဘုဖြစ်ပါ၏အကျွန်ုပ်ကိုမြင်သမျှသောသူတို့သည်ပြည့်ရဲ့ပြုခြင်းနှုတ်ခမ်းဖြဲခြင်းခေါင်းညှိတ်ခြင်းကိုပြုကြပါ၏သူသည်ထာဝရဘုရားကိုကိုးစားပြီးသူကိုနှုတ်တော်မူပါလေစေသူ၌အလိုတော်ရှိလျှင်ယခုပင်ကယ်တင်တော်မူပါလေစေဟုဆိုကြပါ၏သို့တော်လေကိုတော်သည်အကျွန်ုပ်ကိုအမိဝန်းထဲကဆွဲယူ၍နှုတ်ဆိုသည့်ကာလ၌ဆိုရင်ချင်းအကြောင်းကိုပေရှင်တော်မူ၏ကျွန်ုပ်သည်ဖွားကလေးကပင်လက်တော်သို့ရောက်ပါ၏အမိဝန်းထဲမှဆ၍ကိုတော်သည်အကျွန်ုပ်၏ဖျားသခင်ဖြစ်တော်မူပါပြီအကျွန်ုပ်နှင့်ဝေးဝေးနေတော်မူပါနှင့်ဘေးအန္တရာယ်ရောက်လူနီးပါပြီမဆတော်သူမရှိပါနွာလာဥတ္တဖတို့သည်အကျွန်ုပ်ကိုဝိုင်း၍အာချီသောဘာရှန်ဥတ္တဖတို့သည်ဝန်းရံလျက်နေကြပါ၏ကိုယ်ပြည့်၍ဟောက်တတ်သောရှင်သည်ကဲ့သို့အကျွန်ုပ်ကိုပါဇတ်ဟကြပါ၏အကျွန်ုပ်သည်ရေကဲ့သို့တွင်ချင်းကိုခံရ၍အယိုးအစ်ရှိသည်များတို့သည်ပြုတ်ကြပါ၏အကျွန်ုပ်နှလုံးသည်ဖျောင်းကဲ့သို့ဖြစ်၍ရင်ထဲမှအရေးချိုလျက်ရှိပါ၏အကျွန်ုပ်ခွန်အားသည်ဦးချမ်းကဲ့သို့ခန်းချောက်၍ရှာလဲပါယူ၌ကပ်လျက်ရှိပါ၏အကျွန်ုပ်ကိုတေးမီတိုင်အောင်ချတော်မူပါပြီ။အငယ်16မှ22ခွေးတို့သည်အကျွန်ုပ်ကိုဝိုင်းလျက်စုဝေးသောလူစုတို့သည်ဝန်းရံလျက်နေ၍အကျွန်ုပ်၏လက်ခြေတို့ကိုထိုးပေါက်ကြပါပြီ။ကိုအယိုးရှိသည်များတို့ကိုအကျွန်ုပ်ရေတွက်နိုင်ပါ၏။သူတို့သည်ကျွန်ုပ်ကိုကြည့်မြင်၍အားရလျက်နေကြပါ၏။အကျွန်ုပ်အဝတ်ကိုအချင်းချင်းဝေဖန်၍အကျွန်ုပ်အင်ကြီးကိုစည်ရည်တံချကြပါ၏။အိုးထော်ရဖျားအကျွန်ုပ်နှင့်ဝေးဝေးနေတော်မူပါနှင့်။အကျွန်ုပ်ဤခွန်အားပလာအကျွန်ုပ်ကိုမဆခြင်းကအလျင်မြန်ကြွလာတော်မူပါ။အကျွန်ုပ်အသက်ကိုဓာပြီးမှ၎င်းအကျွန်ုပ်အချစ်ဆုံးကိုခွေးလက်မှ၎င်းကယ်လွတ်တော်မူပါ။ရှင်သည်ကိုယ်တွင်မှအကျွန်ုပ်ကိုကယ်တင်၍ကျင့်ဦးချိုတဲမှာအကျွန်ုပ်ခေါ်သောအတန်ကိုနားထောင်တော်မူပါအကျွန်ုပ်သည်တရင်တော်ကိုညီကိုတို့အားချားပြောပါမည်ပရိသတ်လည်းမှာကိုရော့ကိုချီးမွမ်းပါမည်ငယ်23မှ26ထာဝရဘုရားကိုကြောက်ရွံ့သောအချင်းတို့ချီးမွမ်းခြင်းကိုပြုကြလော့ယာကုပ်အမျိုးအပေါင်းတို့ဂုဏ်ကျေးဇူးတော်ကိုဖော်ပြကြလော့ဤကြိလမျိုးပေါင်းတို့ကိုရော့ကိုကြောက်ရွံ့ကြလောအကြောင်းမူကာ
နှိမ့်ချလေရှိသောသူ၏နှိမ့်ချသောအဖြစ်ကိုမထီမဲ့မြင်ပြုတော်မူသည်မဟုတ်မျက်နာတော်ကိုမလွှဲအော်ဟစ်သောအခါနားထောင်တော်မူပြီးအကျွန်ုပ်သည်မဟာပရိသတ်အလယ်မှကိုရော့ကိုချီးမွမ်း၍ကိုရော့ကိုကြောက်ရွံ့သောသူတို့ရှေ့မှတစ္ဆာဂတိထားသည့်အတိုင်းတစ္ဆာဝတ်ကိုဖြေပါမည်နှိမ့်ချလေရှိသောသူတို့သည်ဝါစွာစားရကြလိမ့်မည်သာရဖျားကိုရှာသောသူတို့သည်ချီးမွမ်းကြလိမ့်မည်။သင်တို့စိတ်နှလုံးသည်အစဉ်အမြဲအားဖြည့်ရလိမ့်မည်။ခန်းငယ်29မှ31မြေကြီးဆွန်ရှိသမျှတို့သည်တရိယ၍သာရဖျားထံတော်သို့ပြောင်းလဲကြလိမ့်မည်။လူအမျိုးအနွယ်အပေါင်းတို့သည်ရှေ့တော်၌ကိုးကွယ်ကြလိမ့်မည်။အကြောင်းမူကားသာရဖျားသည်စိုးစံပိုင်တော်မူ၏။လူမျိုးတို့ကိုမင်းပြုတော်မူ၏မြေကြီးပေါ်မှာကျယ်ဝသောသူအပေါင်းတို့သည်စား၍ကိုးကွယ်ကြလိမ့်မည်ကိုအသက်ကိုမဆောင်နိုင်မြေမုံတို့ဆင်းရသောသူအပေါင်းတို့သည်လည်းရှေ့တော်၌ညွတ်ပြဝတ်တွားကြလိမ့်မည်သူတို့အမျိုးနွယ်သည်လည်းဝတ်တော်ကိုပြုသည်ဖြင့်လူအစဉ်ဆက်တို့သည်သာဝရဖျား၏တည်င်းတော်ကိုကြားရကြလိမ့်မည်ဤသို့စီရင်တော်မူပြီးဟုသူတို့သည်ပေါ်လာ၍တရားသောအမှုကိုဖွားသောလူမျိုးအားဖော်ပြရကြလိမ့်မည်ဆာလံကျမ်းအခန်းကြီး23အငယ်1မှ6သာဝရဖျားသည်ငါ၏တိုးတင်းဖြစ်တော်မူ၏ငါသည်ဆင်းရဲမခံရစိမ့်လန်းသောကြက်စားရအရ၌ငါကိုအိပ်စေတော်မူ၏တာယာသောမျက်နာသို့လမ်းပြတော်မူ၏ငါဝိညာဉ်ကိုအားဖြည့်၍နာမတော်အဖို့အလို့ငါတရားလမ်းတည်း၌သွေးဆောင်တော်မူ၏အကယ်၍သင်မင်းအယိတ်လွှမ်းမိုးသောဂျိုင်းသည်သို့လျှောက်သွားရတော်လေဘေးအန္တရာယ်ကိုမကြောက်ပါအကြောင်းမူကားကိုတော်သည်အကျွန်ုပ်နှင့်အတူရှိတော်မူသည်ဖြစ်၍လှန်နံတော်နှင့်တောင်ဝေးတော်သည်အကျွန်ုပ်ကိုချမ်းသာစေပါ၏ကျွန်ုပ်၏ရံသူတို့ရှေ့မှအကျွန်ုပ်အဖို့ဇပွဲကိုခင်းတော်မူ၏အကျွန်ုပ်ခေါင်းကိုစီနှင့်လိမ့်တော်မူ၏ကျွန်ုပ်ခွန်ဖလန်းသည်ရှံလျက်ရှိပါ၏အကယ်စင်စစ်အကျွန်ုပ်သည်ဂျေဇုနှင့်ဂယုဏာကိုတစ်သက်လုံးခံစား၍သာဝရဘုရား၏အိမ်တော်မှအစဉ်အမြဲနေရပါလိမ့်မည်ဆာလံကျမ်းအခန်းကြီး24အငယ်1မှ6သာဝရဖျားသည်မြေကြီးနှင့်မြေကြီးတစားကို၎င်းလောကရနှင့်လောကသားတို့၎င်းပိုင်တော်မူ၏အကြောင်းမူကားထိုနေရာကိုသမုတ်တရားပေါ်မှာတည်၍ရေများပေါ်မှာမြဲမြံစေတော်မူပြီးသာဝရဖျား၏တောင်တော်ပေါ်သို့အဘယ်သူတည့်ရမည်နည်းတန်ရှင်းရာဌာနတော်၌အဘယ်သူသည်ယံဒီယံမီနီဟုမူကားတန်ရှင်းသောလက်နှင့်ဖြူစင်သောနှလုံးရှိသောသူမှုသာကိုမမီဝဲမစည်းကမမှန်သောချိန်ဆခြင်းကိုမပြုသောသူသည်ဒါဝရဖျား၏လက်တော်မှကောင်းကြီးမင်္ဂလာကို၎င်းကဲတင်တော်မူသောဖျားသခင်၏လက်တော်မှဖြောက်မှချင်းတရားကို၎င်းခံရလိမ့်မည်ထိုသူသည်ဒါဝရဖျားကိုရှာသောအမျိုးမျက်နာတော်ကိုရှာသောယာကုပ်အမျိုးဖြစ်သည်အငယ်ခုနှစ်မှ30အချင်းတကားတို့တကားမုတ်ကိုကြွလိုက်ကြအချင်းထာဝရတကားတို့ကိုကိုကြွလိုက်ကြဘုံကြီးသောရှင်မင်းဝန်တော်မူမည်ဘုံကြီးသောရှင်မင်းကအဘယ်သူနည်းအစွမ်းတကူနှင့်ပြည့်စုံတော်မူသောထာဝရဖျားစစ်တိုက်ချင်းကတကူကြီးတော်မူသောထာဝရဖျားပေသည်အချင်းတကားတို့တကားမုတ်ကိုကြွလိုက်ကြအချင်းထာဝရတကားတို့ကိုယ်ကိုကြွလိုက်ကြဘုံကြီးသောရှင်မင်းဝန်တော်မူမည်ဘုံကြီးသောရှင်မင်းကအဘယ်သူနည်းကောင်းကင်ဘုရားရှင်သာဝရဖျားပေသည်ထိုဖျားသည်ဘုံကြီးသောရှင်မင်းဖြစ်တော်မူသည်ဆာလံကျမ်းခန်းကြီး25အငယ်1မှ9
အိုထာဝရဖျားကိုရောကိုအကျွန်ုပ်တတ်တတ်လျက်နေပါ၏ကျွန်ုပ်၏ဖျားသခင်ကိုရောကိုအကျွန်ုပ်ခိုးလုံသည်ဖြစ်၍ရှက်ကြောက်ခြင်းသို့မရောက်ပါစေနှင့်အကျွန်ုပ်၏ရန်သူတို့သည်အကျွန်ုပ်ကိုအောင်၍အောင်ပွဲကိုမခံပါစေနှင့်အကယ်စင်စစ်ကိုရောကိုမျောလင်းသောသူတို့သည်ရှက်ကြောက်ခြင်းသို့မရောက်ရကြပါအကြောင်းမရှိဘဲတစ္ဆာကိုဖျက်သောသူတို့သည်ရှက်ကြောက်ခြင်းသို့ရောက်ရကြပါလိမ့်မည်။အိုထာဝရဘုရားကိုရောဤလမ်းတို့ကိုအကျွန်ုပ်အားပြညွန်၍ခရီးတော်တို့ကိုတွင်တင်တော်မူပါ။ကိုရောဤတမန်တော်ကိုပြ၍အကျွန်ုပ်ကိုတွင်တင်တော်မူပါ။အကြောင်းမူကားကိုရောသည်အကျွန်ုပ်ကိုကယ်တင်သောဘုရားသခင်ဖြစ်တော်မူ၏။ကိုရောကိုအစင်မျောလင့်လျက်နေပါ၏။အိုထာဝရဘုရားရှေးကာလမှစ၍ပြတော်မူသောဂိဏာနှင့်မြစ်တာသဘောကိုအောင်းမိတော်မူပါအကျွန်ုပ်သည်အသက်အရွယ်ငယ်စဉ်ပြင်းမှမိသောအပြစ်တို့ကိုအောင်းမိတော်မမူပါနှင့်ကောင်းမြတ်တော်မူသည်ဖြစ်၍ဂိူနာတော်ရှိသည့်အတိုင်းအကျွန်ုပ်ကိုအောင်းမိတော်မူပါထာဝရဘုရားအငယ်ရှိမှစတဲ့ထာဝရဘုရားသည်ကောင်းသောသဘောဖြောင့်မတ်သောသဘောနှင့်ပြည့်စုံတော်မူသည်ဖြစ်၍အပြစ်ရှိသောသူတို့ကိုလမ်းပြတော်မူ၏နှိမ့်ချလျက်ရှိသောသူတို့ကိုတရားလမ်း၌သွေးဆောင်တော်မူ၏နှိမ့်ချလျက်ရှိသောသူတို့အားခရီးတော်တို့ကိုတွင်တင်တော်မူ၏ထာဝရဘုရား၏လမ်းကြီးရှိသမျှတို့သည်ပရိညာတရားတော်နှင့်တတ်သိခံတော်မူချက်တို့ကိုစောင့်ရှောက်တော်သူတို့အားဂိယုဏနှင့်တစ္ဆာဖြစ်ကြသည်။အိုထာဝရဘုရားအကျွန်ုပ်၌အပြစ်များလာသောကြောင့်နာမတော်ကိုထောက်၍ချမ်းသာပြီးတော်မူပါအငယ်၁၂မှ၁၆အချင်းသူသည်ထာဝရဘုရားကိုကြောက်ရွံ့တတ်၏ထိုသူအားနှစ်သက်ဖွယ်သောလမ်းကိုပြညွန်တော်မူမည်ထိုသူသည်ကိုယ်တိုင်ကောင်းမွန်စွာကျင်းဝတ်၍သူ၏အမျိုးနွယ်သည်လည်းပြည်တော်ကိုအမွေခံရလိမ့်မည်ထာဝရဘုရားကိုကြောက်ရွံ့သောသူတို့သည်ကိုယ်တော်မြတ်နှင့်မိတ္တဟာယဖွဲ့ရသောအခွင့်နှင့်ပရိညာတရားတို့ကိုသိရသောအခွင့်ရှိကြ၏အကျွန်ုပ်သည်ထာဝရဘုရားကိုအစဉ်မျှော်လင့်လျက်နေပါ၏အကြောင်းမူကားအကျွန်ုပ်၏ခြေကိုကြော့ခွင်းတဲကနှုတ်ယူတော်မူမည်အကျွန်ုပ်သည်တယောက်တည်းကြံ့ကျွင်း၍နှိမ့်ချခြင်းကိုခံရသောကြောင့်အကျွန်ုပ်ကိုမျက်နှာပြုပြီးကယ်မတနာတော်မူပါအငယ်၁၉မှ၂၂အကျွန်ုပ်စိတ်နှလုံးဆင်းရဲသည်ကိုချမ်းသာပေး၍အမှုများတဲ့ကကယ်နှုတ်တော်မူပါအကျွန်ုပ်နှိမ့်ချခြင်းနှင့်ပူပန်ခြင်းကိုကြည်ရှု၍အကျွန်ုပ်အပြစ်ရှိသမျှတို့ကိုလွတ်တော်မူပါအကျွန်ုပ်၏ရန်သူတို့သည်များပြားကြောင်းနှင့်အကျွန်ုပ်ကိုပြင်းစွာမုန်းထားကြောင်းကိုဆင်ခြင်တော်မူပါအကျွန်ုပ်အသက်ကိုဆောင်းလျှောက်၍အကျွန်ုပ်ကိုကယ်တင်တော်မူပါအကျွန်ုပ်သည်ကိုရောကိုခိုးလုံပါသည်ဖြစ်၍ရှက်ကြောက်ခြင်းသို့မရောက်ပါစေနှင့်ကိုရောကိုမျောလင့်လျက်နေပါသည်ဖြစ်၍အပြစ်ကင်းခြင်းနှင့်သဘောဖြောင့်ခြင်းသည်အကျွန်ုပ်ကိုစောင့်ရှောက်ပါစေသော။အိုဖျားသခင်ဤတွေလအမျိုးကိုခတ်သိမ်းသောဒုက္ခတွေကရွေးနှုတ်တော်မူပါ။